ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျမ်းမောင်စေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C လာမယ့်2020ထွေထွေရောဂါပွဲမှာ First Time Voter လို့ခေါ်တဲ့အသက်16နှစ်ပြည့်ပြီးသားပထမဆုံးချိန်မဲပေးရမယ့်လူငယ်မဲဆန္ဒရှင်အရေးအတွက်ဟာတနင်္ဂနွေလို့အတိုင်းတာအနေနဲ့၅သန်းနီးပါးရှိနေတယ်လို့ရောဂါပွဲကော်မရှင်ကထုတ်ပြန်ထားပါတယ်လူငယ်ဆိုတော့အနာဂတ်ရဲ့ခေါင်းဆောင်တွေလို့တင်စားကြသလိုနိုင်ငံရေးမှာလူငယ်တွေရဲ့ပါဝင်ပတ်သက်မှုဟာအရေးပါတဲ့အခန်းကဏ္ဍမှာရှိနေပါတယ်။ဒါကြောင့်ပါတီစုံဒီမိုကရေစီစနစ်အတွက်အရေးပါတဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့အထူးထူးရွေးကောက်ပွဲဟာလူငယ်တွေအတွက်ပထမဆုံးချိန်တွေ့ကြုံရမယ့်နိုင်ငံရေးဖြစ်စဉ်တစ်ခုလည်းဖြစ်လာပါတယ်။အဲ့ဒီလိုပထမဆုံးမဲပေးရမယ့်လူငယ်တွေဟာရွေးကောက်ပွဲနဲ့ပတ်သက်ပြီးမတွေ့ကြုံဘူးတဲ့အတွက်စိတ်လှုပ်ရှားနေကြပါတယ်။ဒီပထမဆုံးဒီကိုယ်တိုင်ပေါ့မဲပေးရမှာအရင်တော့ကျတော့ဒီမဲပေးရတွေပါတွေကဒီရုပ်ရှင်ဒီ TV တွေရပဲကြည့်ဘူးလားဆိုတော့ဒီပထမအောင်ဆုံးအပြင်မှာမဲပေးရမယ်ဆိုတော့စိတ်တော့တော့လှုပ်ရှားနေတာဘဲပါတီမျိုးဆိုပေါ့ညီမတို့နိုင်ငံဝယ်ဖြစ်ဖြစ်ဒီစီးပွားရေးပညာရေးဝယ်ဖြစ်ဒီတိုးတက်အောင်လုပ်ဆောင်ရမယ်ဆိုဘဲပါတီမျိုးဆိုတိုက်တယ်2020ရွေးကောက်ပွဲမှာအများကြီးတော့စိတ်လှုပ်ရှားရပေါ့စိတ်လှုပ်ရှားရဆိုတော့ဘာလို့လဲဆိုတော့နိုင်ငံသားတယောက်အနေနဲ့ဆိုရင်ညီမကိုယ်တိုင်လည်းမဲပေးမယ်အဲ့ဒါပြင်ဒီလူငယ်တွေကဘယ်လိုပါတီတွေကိုကြိုက်တယ်လဲဘယ်လိုကိုယ်စားလှယ်လောင်းတွေကိုကြိုက်တယ်လဲဆိုတာ2020မှာပို့ပြီးတော့တွေ့ရမယ်ပေါ့လေလူငယ်တွေရဲ့ဆုံးဖြတ်ချက်ကလည်းနိုင်ငံရဲ့ပြောင်းလဲပေါ့အများကြီးဖြစ်လာနိုင်တယ်နိုင်ငံပို့ပြီးတော့တိုးတက်ကောင်းတိုးတက်လာနိုင်တယ်ပေါ့နော်အဲ့ဒါပြင်တခြားအပြောင်းလဲတစ်ခုခုလည်းဖြစ်လာနိုင်တယ်ပေါ့ဒီရလက်ကြောင့်ရွေးကောက်ပွဲကော်မရှင် UEC ရဲ့စည်းရင်းအရမှတ်ပုံလေးထားတဲ့ပါတီ95ခုရှိပြီး2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီက90ကျော်ရှိနေပါတယ်ပါတီတစ်ခုလည်းကိုကြိုက်တာမျိုးမရှိပဲအဲ့ပါတီတွေထဲကနေကိုယ်စားလှယ်လောင်း2ဦး3ဦးကိုကြိုက်နေတဲ့တာမျိုးတွေရှိတယ်လို့မချူတင်ဆောင်ဝင်းကဆိုပါတယ်သူအနေနဲ့မဲပေးခြင်းဆိုင်ရာအဆင့်တွေကိုအကုန်နားမလည်တဲ့အတွက်ရွေးကောက်ပွဲမဲပေးပုံပေးနည်းတွေကို online page တွေကနေလေ့လာနေတယ်လို့ဆိုပါတယ်အဲ့ဒီလိုလူငယ်တွေအတွက်မှန်မှန်ကန်ကန်မဲပေးနိုင်ဖို့ ਨੇ ရွေးကောက်ပွဲဆိုင်ရာအသိပညာပေးမှုတွေလိုအပ်နေပါတယ်ဒါကြောင့်ပထမဆုံးအချိန်မဲဆန္ဒရှင်ဖြစ်မဲပေးမဲ့လူငယ်တွေကိုတိကျထားပြီးမဲဆန္ဒရှင်အသိပညာပေးခြင်းနဲ့နိုင်ငံသားဆိုင်ရာအသိပညာပေးခြင်းစတဲ့မဲပေးခြင်းဆိုင်ရာသင်တန်းတွေကိုလည်းလှုပ်လာကြပါတယ်ဒီလူငယ်တွေအနေနဲ့ ਆ ဒီ first time voter အနေနဲ့ဆိုလို့ရှိရင် first time voter တွေမဲသူတို့ကရွေးကောက်ပွဲနဲ့ပတ်သက်ပြီးတွေ့ကြုံမရှိဘူးမဲသွားပေးတာနဲ့ပတ်သက်ပြီးတွေ့ကြုံမရှိဘူးဆိုတော့အဲ့ဒီမဲပေးတဲ့နေရာမှာအခုဆိုဒီနှစ်ဆိုရင် new normal အနေနဲ့ကျွန်တော် covid-19 နဲ့ကြုံတဲ့နှစ်လည်းဖြစ်တယ်တိုက်ဆိုင်တယ်ဆိုတော့ဒီ covid-19 social distancing နည်းလမ်းတွေကိုကျွန်တော်တို့ကဒီ UEC ကလည်းထုတ်ပြန်ထားတဲ့အချက်လက်တွေရှိတယ်ဆိုတော့အဲ့ဒီအချက်လက်တွေကိုကိုးကားပြီးတော့ကျွန်တော်တို့ရွေးကောက်ပွဲမဲရောင်အတွက်မှာဘယ်လိုမျိုးကျွန်တော်တို့ဒါဆောင်ရွက်ရမယ်ဒီလေ့ကျင့်တဲ့နေရာမှာဆိုလို့ရှိရင်လည်းတို့ practice ပါလုပ်ပေးမယ်ဆိုတော့ဒီ ballot paper တွေမှာเนาะဒီကိုယ်စားလှယ်လောင်းစင်းနေတို့ထုတ်ရဲဆိုတော့ကျွန်တော်ကဒီပုံမှာ bias မပါတော့လူနာမည်တွေမဟုတ်တော့ပေါ့เนาะဆိုတော့အဲ့လိုမျိုး sample တွေကလည်းခုနကပြောတဲ့ရိုးရိုးရှင်းရှင်းပဲပန်းတီဆိုပန်းတီပေါ့เนาะအဲစသဖြင့်အဲ့လိုမျိုးကျွန်တော်တို့ဒီလူရှင်းလင်းနေဒီလိုမျိုးအလုံးက bias မပါတဲ့ဒီလိုမျိုး sample target တွေကျွန်တော်အသုံးပြုပြီးတော့မှတို့ဒါဒီပင်မဲမဖြစ်အောင်ပေါ့အဓိကအဖြစ်เนาะဆိုတော့အဲ့လိုမျိုးကျွန်တော်တို့ဒါလေ့ကျင့်ပေးမှုလေးတွေကျွန်တော်လုပ်ဖို့ရှိတယ်တင်နှမ်းမှာမဲပေးခြင်းမပေးခြင်းရဲ့အကျိုးပြုတွေကိုလူငယ်တွေနားလည်အောင်ရှင်းပြပေးသွားမှာဖြစ်ပြီးလူငယ်တွေရဲ့ဆုံးဖြတ်ချက်ကိုတော့ဝင်ရောက်ဆွတ်ဖတ်မှာမဟုတ်ဘူးလို့ကိုထပ်ပိုင်ဆိုးကဆက်ရှင်းပြပါတယ်။နိုင်ငံသားတယောက်အနေနဲ့ဒါမဲပေးခြင်းကအခွင့်အရေးလည်းဖြစ်တယ်ဆိုတဲ့အခါကျတော့ဒါမတီးမဲမပေးလို့လည်းရတယ်သူကညာလည်းမဲမပေးလို့ရှင်ကျွန်တော်ကဖြစ်လာမယ့်အကျိုးအပြစ်နဲ့မဲပေးရင်ရမယ့်ဒီအကျိုးပေါ့နော်ဆိုတဲ့အခါကျတော့ဒါမျိုးတွေကျွန်တော်တို့ကလူငယ်တွေနဲ့ရှင်းရှင်းလင်းသိရဖို့ပေါ့ဒီဆုံးဖြတ်ခြင်းကတော့ဒါလူတူတယောက်ရဲ့အခွင့်အရေးဖြစ်တယ်ကျွန်တော်ကဒီဆုံးဖြတ်ခြင်းအပိုင်းမှာကျွန်တော်မပါဘူးသို့ညာလည်းပဲကျွန်တော်တို့ဒီဒီကနေ့ပတ်သက်ပြီးတော့ခက်ခါနဲ့ကသူသိရှိသင့်တဲ့ information တွေအချက်အလက်တွေကျွန်တော်တိတိကျကျသိပြီးတော့မှသူတို့ဆုံးဖြတ်တယ်ဆိုလို့ရှိရင်ဒါပို့ပြီးတော့ပေါ့နော်ကျွန်တော်ဒါအဲကောင်းမွန်တဲ့ဆုံးဖြတ်ချက်တွေသူတို့ရဆောင်ရွက်နိုင်မှာပေါ့နော်အဲဒီလို2020ရွေးကောက်ပွဲမှာအဖွဲ့အစည်းချုပ်ကပထမဆုံးမဲပေးမဲ့လူငယ်တွေအတွက်လေ့ကျင့်သင်ကြားပေးမှုတွေပြုလုပ်ဖို့စီစဉ်နေကြသလိုအခြားတစ်ဖက်မှာလည်းရွေးကောက်ပွဲကိုစိတ်ဝင်စားတဲ့လူငယ်အချို့လည်းရှိနေပါတယ်။မွေတိုင်းကနေရန်ကုန်မြို့ကိုလာရောက်အလုပ်လုပ်နေတဲ့ကိုကျော်ဝင်းထွန်းကရွေးကောက်ပွဲနဲ့ပတ်သက်ပြီးသူ့အမြင်ကိုအခုလိုပြောပါတယ်။ကျွန်တော်2020ရွေးကောက်ပွဲမှာပထမအဦးဆုံးမဲပေးမဲ့လူဖြစ်ပါတယ်။ကျွန်တော်လက်ရှိကတော့နေရာနေလာပြီးတော့ရန်ကုန်မြို့မှာအလုပ်လုပ်တာပေါ့ခမုံးဝင်းကုန်းတိုင်းပါဗျာ။အလုပ်လာလုပ်တဲ့လူဖြစ်တဲ့အတွက်နေဦးပြန်ပြီးတော့မဲပေးလို့ကြာအဆီစင်မရှိပါဘူးခင်ဗျာ။ဟုတ်ကဲ့။ပိုင်းလိုက်ရလည်းအဆင်မပြေတဲ့အတွက်ကြောင့်ပေါ့။ပြီးကျွန်တော်နိုင်ငံရေးတွေရွေးကောက်ပွဲတော့စိတ်ဝင်စားဘူးခင်ဗျ။ဒီလည်းမဒီဘူးနားလည်းမလဲဘူးပေါ့အဲကြောင့်ကျွန်တော်ရွေးကောက်ပွဲကိုမဲပေးဖို့အစီအစဉ်မရှိဘူးခင်ဗျ2020ရွေးကောက်ပွဲကိုတော့လာမယ့်နိုဝင်ဘာ10ရက်နေ့မှာတနင်္ဂနွေလုံးအတိုက်အတာနေနဲ့ကျင်းပပေးသွားမှာဖြစ်ပါတယ်အဲ့ဒီရွေးကောက်ပွဲမှာနိုင်ငံရေးပါတီတီတီကကိုယ်စားလှယ်လောင်းတွေထုတ်ပြန်ထားကြပြီး
အပြီးသက်ကိုယ်စားလှယ်လုံးစည်းရင်ကိုဩဂတ်စ်လ9ရက်နေ့မှာနောက်ဆုံးထားကရွေးကောက်ပွဲကော်မရှင်ကိုတင်ပြရမှာဖြစ်ပြီးကိုယ်စားလှယ်လုံးစည်းရင်တွေမှာလူငယ်တွေနဲ့အမျိုးသမီးတွေပုံမူပါဝင်လာတာကိုတွေ့မြင်ရပါတယ်အသက်16နှစ်ပြည့်လို့ရွေးကောက်ပွဲမှာပထမဆုံးမဲပေးခွင့်ရမယ့်သူတွေထဲမှာအကြောင်းသားလူငယ်တွေလည်းပါဝင်နေပါတယ်ဒါကြောင့်မြန်မာနိုင်ငံရဲ့ပညာရေးကိုတိုးတက်အောင်လုပ်ပေးမယ့်ပါတီတွေကသာမဲပေးဖို့ဆန္ဒရှိနေတယ်လို့ရန်ကုန်တက္ကသိုလ်မှာပညာသင်ကြားနေတဲ့မနွေယူပအောင်ကအခုလိုပြောပါတယ်ဘယ်အစိုးရပဲတက်တက်ကိုယ်နိုင်ငံကောင်းဖို့အတွက်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုမဲပေးရမယ်ဆိုတာကိုယ့်ရဲ့တကယ်စိတ်ဆန္ဒအပေါ်မှာပဲမူတည်ရဲပေါ့နော်ဟိုတခြားသူတို့ကောင်းတာလုပ်တာဖြစ်စီဆိုးတာလုပ်တာဖြစ်စီကိုယ်တကယ်စိတ်ဆန္ဒပါတဲ့ပါတီကိုပေးမှာပဲတကယ်ကိုယ့်ရဲ့စိတ်ဆန္ဒအမှန်လို့ပြောလို့ရတယ်ဟုတ်ကဲ့ညီမတို့ကလည်းခလေးရေဆိုတော့လေဘယ်ဟာကောင်းမှန်းဘယ်ဟာဆိုးမှန်းဆိုတာထပ်စားလို့ရှိရင်တော့ဒီဟိုဘသူလက်ထက်မှာဘလို့ပြောင်းလဲလာမျိုးဆိုတာမျိုးကြည်ရတယ်လို့တော့ထင်တာပဲညီမခုနပြောသလိုပေါ့ဟိုတခြားညီမစီးပွားရေးနိုင်ငံရေးဘာမှနားမလဲတော့ကြောင့်ပညာရေးတစ်ခုလည်းဝယ်ကြည့်ရအခုညီမတို့ပညာရေးမှာဘလို့မျိုးတိုးတက်ပြောင်းလဲလာလဲပေါ့မှာမူတည်ပြီးတော့ညီမပေးမဲ့ပါတီကလည်းပြောင်းလဲပေါ့မှာပဲလာမယ့်ထူထူရုပ်ောက်ပွဲကြီးကိုတော့နိုင်ငံရေးပါတီတွေအနေနဲ့အကျိတ်နဲ့ရှင်ပိုင်ကြမှာဖြစ်ပြီးအလာရပါတီကိုရှင်ပိုင်ဖို့ပြည်ခိုင်ဖြိုးပါတီအပြင်တိုင်းရင်းသားပါတီတွေနဲ့နိုင်ငံရေးပါတီအချို့ကလည်းလှုပ်ရှားပြင်ဆင်လာတာကိုတွေ့မြင်နေရပါတယ်။ဒါကြောင့်ပထမဆုံးအချိန်မဲပေးမဲ့လူငယ်တွေရဲ့မဲတပြားတိုင်းပြည်ရဲ့အနာဂတ်အတွက်အရေးကြီးနေတာအသေးစားပါပဲခင်ဗျာ။